तों लू ठुठा म्य फया इ डो म्य अनंद फिन तों थाई विनी फू म्यो जे जोंग दडा लोंगा डब बों सोंग ब्यो श्वे यिन म्यो इ तमाई ती दवा यी ता पू सो नत लू बि मा ताधु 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 खो सी दो फों ज्या गों डो जिमा गों नो
ဓမ္မသောတာပန်ကြီးတည်ထားခဲ့ပြီးမှစ၍နှစ်ပေါင်း1356ခုနှစ်တိုင်အောင်ပဲမင်းတို့ရောက်ပေါက်သွားလာခြင်းမရှိတော့သည့်အတွက်တိမ်မြုပ်ပျောက်ကွယ်ခဲ့ရမှဘောဇာတက္ကရာ400ခုနှစ်တွင်ဘောကံရာဇာအနောယထာမင်းစော၏လက်ချက်တော်အခါ၌ထေရဝါဒဗုဒ္ဓသာသနာတော်အားစီပင်ပြန့်ပွားစေခြင်းအလို့ငါများစွာသောစစ်တီဘူပါတို့နှင့်တိုင်းကန်လက်လေ၍ဘာသာမှုသာသနာမှုအစုစုတို့ကိုဆောင်ရွက်ခြင်းများပြုလုပ်ခဲ့ပါတော်တယ်။ထိုမှတစ်ဖန်ညောင်ရွှေအင်းတိန်အရက်မှအောက်ကျင်းတို့ပြန်လည်ဆင်းသက်စေပြီးရွှေမုံတော်စီကြီးတို့အနီးအရှိရက်နှစ်တိုင်ကန်အွားတွင်သုံးယောက်ချကျန်သားရှိ၍နဲ့နဲ့မိုးတော့အလင်းရောက်သည့်အခါတွင်ခရီးဆက်ရာအတွက်ဆင်းပြူရတနာကိုကာကျိုးတစားဆင်းစေသည့်အခါတွင်အကမခံခဲ့သည့်ဖြင့်ဆင်းပြူတော်ကိုရှေ့မှထားကအလိုကျသွားစေရင်နောက်မှလိုက်ပါခဲ့ရမှရှင်မုံသောစီတီတော်၏အရှိတောင်အရက်မနီမဝေးတွင်ဆင်းပြူတော်ဝတ်တော်မူသည်ကိုတွေ့မြင်ရ၍ဆင်းဦးပြင်းလက်ရာနေရာအရက်ရှိလမ်းဘူးဆူရချုံများကိုရှင်းလင်းစေသည့်အခါတွင်ရွှေမုံတော်စီရီတော်၏အထက်မှဦးတော်အမနာမြရှိသောရွှေရီကောင်တရံရာရိတ်ဟာပြ၍တောင်စုစုအရက်သို့ပြန်ကြွသွားသည်ဟုအနွယ်ထာမင်းကြီးကိုယ်တိုင်ဖူးညော်လိုက်ရသည်ဖြင့်ရွှေမုံတော်စီရီကိုလည်းတိုးချဲ့မွန်းမှန်ပြုပြင်ကဗုဒ္ဓမြတ်စွာ၏နှလုံးတော်ဓာတ်ကိုတရားအမှုဌာပနာပြုစေရန်လူတန်းပူဇော်ကရွှေရီမျော်စီရီဟုခေါ်ဝေါ်သမုတ်တော်မူခဲ့ပါတော်လေ ရွှေရင်မြော်ဖျားအချင်းအရှားသာဖြစ်ပါတော့တယ်